ိသိမ့်ကြစီတဘာဝဝင်ရေဒီယိုဗီဒက်စ်အရှမြန်မာဘာသာအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပရိသတ်ပေါင်းတို့ခင်ဗျာရေဒီယိုမှာခါတိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြစီတဘာဝဝင်ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ဆက်လက်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့မှာတော့မညီမျှမှုဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ကဘာကြီးမှာရှိတဲ့တန်အစားတာသုံးဆွဲမှုအပိုင်းမှာကျွန်တော်တို့လူသားများဟာခေါင်းမုံဖြတ်မှုတွေလောဘကြီးအုပ်မှုတွေအမျက်ကြီးစားမှုတွေများစွာရှိနေပါတယ်ဒါတွေနဲ့ပတ်သက်ပြီးကျွန်တော်ဒီနေ့ဆင်းနေသွားမှာဖြစ်ပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာဒီနေ့ခေတ်ကျွန်တော်တို့လူမှုပတ်ဝန်းကျင်နဲ့အတိုင်းဝိုင်းဟာတဘာဝတရားနဲ့တန်အစားတာပစ္စည်းများဆုံးရှုံးပျက်စီးရတယ်လို့ပဲတဖြည်းဖြည်းပျက်စီးလာလေးရှိပါတယ်ဒါပညာရှင်များဘာသာရေးခေါင်းဆောင်များနိုင်ငံခေါင်းဆောင်များထောက်ပြခဲ့တဲ့အချက်တခုပဲဖြစ်ပါတယ်တခါတလေမှကျွန်တော်တို့ကသဘာဝပတ်ဝန်းကျင်ပျက်စီးမှုတွေကိုထိမ့်သိမ်းဖို့လုပ်ကြပြီမယ်လေလုပ်ဖို့တိုက်တွန်းခဲ့ကြပြီမယ်လေတကယ်လက်တွေ့ပေါ်မှာကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပျက်နေတဲ့လူမှုအတိုင်းဝိုင်းကိုပြုပြင်ဖို့ရနှောင့်နှေးနေရပါတယ်ဒါလည်းလူဆိုတဲ့သဘောတဘာဝကသူတစ်ပါးပြောတာကိုလက်မခံတဲ့သရဝါတစ်ခုဖြစ်လို့ပါပဲအထူးသဖြင့်အကြီးပိုင်းနေတာဝန်ရှိသူတွေပုံပြီးဆိုးမယ်လို့ထင်ပါတယ်ငါမြင့်ငါဆိုင်စကန်းရောက်ရောက်ဆိုတဲ့စကားကိုကိုယ့်ရဲ့ငယ်သားအောက်တဲ့ငယ်သားများကိုပြောကြပြီမယ်လေတခါတလေမှကိုစီးရဲ့မြင့်ဟာဘယ်စီကိုရောက်နေတယ်လဲဆိုတာကိုခေါင်းဆောင်နေမသိကြတာလေများစွာရှိပါတယ်ဆိုလိုရမယ်ပြောရမယ်ဆိုရင်ကျွန်တော်တို့ဟာပတ်ဝန်းကျင်သဘာဝတရားပျက်စီးမှုများကိုပြုပြင်တော့မယ်ဆိုရင်ကျွန်တော်တို့ရဲ့လူပောင်အဖွဲ့စည်းကိုအရင်ပြင်ဆင်ဖို့ရလိုပါတယ်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူမှုအဆောက်အဦပျက်စီးမှုများကိုမတိပဲမကင်တွယ်နိုင်ဘဲနဲ့တဘောပတ်ဝန်းကျင်ပျက်စီးမှုများကိုကင်တွယ်ဖြေရှင်းမယ်ဆိုတာဟာလုံလောက်တဲ့ဖြေရှင်းချက်တခုမဟုတ်ပါဘူးဒါကကျွန်တော်တို့ရဲ့ပုတ်ဟမ်မင်းကြီးဖရန်စစ်အရှင်သူမြတ်2015မတ်လ24ရက်နေ့ကနေထုတ်ပြန်ခဲ့တဲ့လောက်ဒါရိုစီဤကမာမင်းစိမ့်လန်းဆိုပြီးဇေယျမင်းဆိုတဲ့စာချွန်တော်ပါဘာသာပြန်စာအုပ်အခန်း1ကောင်းစဉ်ကအပိုက်ခွဲ48မှာပေါ်ပြပါရှိချက်တွေပဲဖြစ်ပါတယ်ကျွန်တော်ပြောနေကြစကားကိုပဲပြန်ပြီးပြောရမယ်ဆိုရင်တဘောပါဝင်ခြင်းနဲ့လူအဖွဲ့စည်းအတွင်းမှာပျက်စီးမှုတွေဖြစ်တိုင်းဖြစ်တိုင်းဟာအများဆုံးထိခိုက်တာကတော့ထိခိုက်လွယ်တဲ့လူဒန်းစားတွေပဲဖြစ်ပါတယ်အခွင့်အရေးနည်းပါးသူတွေအပယ်ခံတွေပဲဖြစ်ပါတယ်ဥပမာအားဖြင့်ငါးဖန်နိုင်သောနေရာများယုံနေသွားခြင်းဟာငါးဖန်လုပ်ငန်းကိုအဓိကထားပြီးလုပ်ကင်နေတဲ့တငါးတဲ့မိသားစုများအတွက်အခက်အခဲတွေ့စီမှာပဲဖြစ်ပါတယ်မိမိရဲ့လေယာဉ်များကိုတင်းယူပြီးဆက်မှုလုပ်ငန်းများလှုပ်ဆောင်လိုက်မှုဟာဆက်မှုလုပ်ငန်းများကိုပြောင်းလဲလုပ်ကင်ဖို့ရာမိပညာအခက်အခဲရှိတဲ့တောင်သူဦးကြီးများအတွက်ဒုက္ခရောက်စေမှာဖြစ်ပါတယ်လေယာဉ်များအသိခံရပြီးအလုပ်ကင်အခွင့်လန်းလဲနှဲပါသွားတဲ့အတွက်ကြောင့်သူတို့ရဲ့မိသားစုဘဝရည်တည်ကြီးဟာမလွယ်ကူတော့ပါဘူးအဲ့နောက်တောက်သုံးရီမြစ်တွေချောင်းတွေထဲမှာညဉ့်ဉန်းမှုတွေဖြစ်ပြီးတောက်သုံးရီရှားပါခြင်းဟာရည်တမ်းမှုတစ်ခုကိုဝယ်ယူတောက်သုံးဖို့ရာခက်ခဲတဲ့မိသားစုတွေအတွက်ဒုက္ခတွေ့စေမှာဖြစ်ပါတယ်ထို့အတူပါပဲတမုတ်တရားကြမ်းပြင်ရင်းမျက်နှာမြင့်တက်လာမှုဟာပြောင်းရွှေ့စရာမရှိတဲ့ကာယရန်းနေဆင်းရဲသားလူဒန်းစားတွေကိုထိခိုက်မှာပဲဖြစ်ပါတယ်အဲနောက်ဆုံးမှာတော့လူငွေမမြတ်တမှုတွေကြောင့်အသက်ငယ်ငယ်နဲ့ဆုံးပါသွားရတဲ့ဆင်းရဲသားလူဒန်းစားတွေများစွာရှိခဲ့ပါတယ်ဆေးရုံများမှာအကူအညီမဲ့နေတဲ့လူဒန်းစားတွေမွေးဖွားဖို့ရခက်ခဲနေတဲ့မိခင်တွေဖြစ်တယ်လို့မွေးပြီးလူဖြစ်လာရတဲ့ကလေးငယ်တွေရတော့ရှိပါတယ်။အဲတန်ဆာတာလူရဲမှုစစ်ပွဲများအတွင်းမှာတေဆုံသွားကြရတဲ့အပြည့်မြင့်ပြည်သူများအနောက်ဆုံးမှာတော့ဆင်းရဲသားလူနှင်းများပြည်သူများပဲခံကြရတာပဲဖြစ်ပါတယ်။နောက်တစ်ခုကတော့အသိပညာပိုင်းအားနည်းမှုတွေပဲဖြစ်ပါတယ်။အမှန်တိုင်းဝင်ခံရမယ်ဆိုလို့ရှိရင်တော့ဒီလူနှင်းများဆင်းရဲသားလူဒန်းစားများဟာဝိုင်းပယ်ခံအခွင့်အရေးမရှိတဲ့အတွက်ကြောင့်မလို့အသိပညာပိုင်းအားနည်းတာတော့တေချာလှပါလေ။ကောင်းမွန်တဲ့ပညာကြီးမရရှိခဲ့ခြင်း၊စာပေဘဟုတုရတိုက်စားမှုနည်းပါးခြင်းတွေလည်းပါဝင်ပါလေ။အဲဒါမှမဟုတ်ကျွန်တော်တို့သတိပြုရမှာတော့ဒီဆင်းရဲသားလူဒန်းစားတွေကကဘာပေါ်မှာအများစုဖြစ်ပါလေ။တကယ်တမ်းတော့ချမ်းသာတဲ့လူဒန်းစားနဲ့ပညာတတ်တဲ့လူဒန်းစားဟာလူနည်းစုပဲဖြစ်ပါလေ။အယခုနှစ်ပိုင်းနေမှာတော့ဒီအချက်ကိုတာဝန်ရှိသူတွေဟာဆွေးနွေးအဖြေရှာကြတာကိုတွေ့ရပါလေ။ဒါကောင်းတဲ့အချက်ပဲဖြစ်ပါလေ။ဒါမယ်လေဒီဆွေးနွေးမှုများဟာနောက်ဆက်တွဲတက်တွေ့အကောင့်တွေပေါ်တဲ့အပိုင်းမှာအားနည်းမှုတွေရှိပါတယ်ဒီလိုဆွေးနွေးမှုတွေဟာလုပ်ငန်းသဘောအရဝစ်ကြည်တန်းကြည်လောက်ရတဲ့လုပ်ငန်းမဖြစ်ဖို့ရအရေးကြီးပါတယ်များသောအားဖြင့်တော့ဆွေးနွေးမှုဟာဆွေးနွေးမှုထဲမှာပဲရှိပြီးခံစားမှုကင်းမဲ့ခြင်းဒီလိုတစ်ဆိုင်လှုပ်ဆောင်မှု
နေပါခြင်းစိတ်မပါခြင်းတွေကြောင့်တကယ်လွတ်တွေ့စင်ရသားဒုဒန်းစားများရင်ဆိုင်နေရတဲ့တဘာဝပါဝင်ခြင်းပျက်စီးလို့ဖြစ်ပေါ်လာတဲ့ပြဿနာများကိုမဖြေရှင်းနိုင်တာကိုတွေ့ရပါတယ်။အစိုးရကပြောရမယ်ဆိုရင်တော့ဒီလိုအထက်တန်းကြကြနေထိုင်ကြတဲ့လောက်ပိုင်ကိုရှိသောပုံကောများဟာတခါတလေမှသူတို့နဲ့ဆက်ဟမှုမရှိဘဲတခါတလေမှလည်းတွေ့ကြုံဘူးခြင်းမရှိဘဲနဲ့ဒီအပေခံစင်ရသားဒုဒန်းစားတွေဘဝကိုစင်စားတွေးခေါ်ရုံတက်တက်နဲ့ဆုံးဖြတ်ချက်ချကြတာပဲဖြစ်ပါတယ်။တကယ်လက်တွေ့မှာကြာတော့အကြောင်းအရာများဖြစ်လာရတာဟာဒီချက်တွေကြောင့်ပဲဖြစ်ပါတယ်။လူမှုစာမျက်နှာမှာငိမ့်ချိုင်းဂျိုးငက်ကိုလွှတ်တဲ့သူတွေဖြစ်ပေါ်ပြခန်းနေရတဲ့ပုံကူများဟာတခါတလေမှာဒီဂျိုးငက်ကိုကင်စားတဲ့ပုံကူကြီးဖြစ်တတ်ပါတယ်။ဒီလိုအစိုးဆုံးပုံကူများဟာစိတ်မပါဘဲနဲ့ဤကဘာမီစိတ်လန်းဆိုပြီးဇေယျမီဆိုတဲ့ဟန်ဆောင်ကြွေးကြော်မှုတစ်ခုကိုကြွေးကြော်ကြတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းအားလုံးတော့မဟုတ်ပါဘူး။အချို့သောလူကြီးများ၊မီဒီယာသမားများ၊အကြံပေးပုဂ္ဂိုလ်များတော်တော်ကောင်းကြပါတယ်။ဆွမ်းဆက်တမန်လည်းစူးစမ်းကြပါတယ်။ဒါကတော့သဘာဝပတ်ဝန်းကျင်ကိုချစ်မြတ်နိုးသူတွေပဲလို့ပြောရင်ရပါတယ်။တကယ်တော့သဘာဝတရားကိုချစ်မြတ်နိုးခြင်းဟာကျွန်တော်လူသားအချင်းချင်းချစ်မြတ်နိုးခြင်းတစ်ခုပါပဲ။ဒီသဘာဝတရားညဉ့်ဉန်းမှုများအကြောင်းကိုတိုင်ပင်ဆွေးနွေးတဲ့နေရာမှာလဲကျွန်တော်လူသားတွေဆုံရှုံခဲ့ရတဲ့တရားမများတမှုများဒီအကြောင်းကိုထည့်သွင်းစဉ်းစားဖို့ရလိုပါတယ်။ဒါမှလည်းကျွန်တော်တို့ဟာကဘာမြေကြီးရဲ့ညီးတွားတန်နဲ့အတူဆင်းရဲသားအပေခံများရဲ့ကိုကြွေးဆံကိုလည်းကြားကြရမှာပဲဖြစ်ပါတယ်။ဒီနေရာမှာသတိပြုရမယ့်အချက်တစ်ခုတော့ရှိပါတယ်။ဒါကတော့ဆင်းရဲသားလူဒန်းစားပပျောက်ရေးကိုဖြည့်ရှင်းတဲ့နေရာမှာလူဦးရေတိုးပွားမှုကိုကန့်သတ်ဖို့ရစူးစမ်းကြရမှာဖြစ်ပါတယ်။ဖွံ့ဖြိုးတဲ့နိုင်ငံများကလည်းကုညီထောက်ပံ့တဲ့နေရာမှာလူဦးရေမွေးဖွားနှုန်းကိုထိန်းချုပ်ဖို့ရာ policy များချမှတ်ပေးကြတာကိုတွေ့ရပါတယ်။လူဦးရေတိုးပွားမှုဟာကမ္ဘာကြီးရဲ့တန်ဆာတာသုံးဆွဲမှုအပိုင်းမှာအခက်အခဲရှိတယ်ဆိုတာကတော့မှန်ပါတယ်။ဒါပေမဲ့လည်းအဓိကလိုအပ်နေတာကတော့ကိုချင်းစာနာတရားနဲ့မျှဝေသုံးဆွဲရေးပဲဖြစ်ပါတယ်။ဒါဟာအဓိကကြပါတယ်။ဒီအကြောင်းအရာတွေကိုဆွေးနွေးတဲ့နေရာမှာအရေးကြီးတဲ့စကားရက်တွေရှိပါတယ်။ဒါတွေကတော့အလုံးလောက်တုံးဆွဲခြင်းမြောက်ပြီးတုံးဆွဲခြင်းအလွန်ကျွံတုံးဆွဲခြင်းအလွဲတုံးစားလုပ်ခြင်းခေါင်းပုံဖြတ်ခြင်းငတ်မောခေါင်းပါခြင်းစတဲ့အချက်တွေကိုထည့်သွင်းစဉ်းစားဖို့ရလိုပါတယ်ဘလို့ပဲဖြစ်ဖြစ်လူရည်တိုးတက်မှုနဲ့တန်ဇာတတုံးဆွဲရေးအပိုင်းမှာကိုချင်းစာရာစိတ်နဲ့မြောက်ပြီးတုံးဆွဲရေးဟာအဓိကကျလာပါတယ်ဒီလိုမျိုးမညီမျှမှုများဟာအပေခံများနဲ့နှိမ့်ကြသောဆင်းရဲသားများကိုဒုက္ခရောက်စေပါတယ်မိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်ယခုတင်ပြခဲ့တဲ့အချက်များဟာကျွန်တော်တို့ကတ္တရီသာသနာပုတ်ရဟန်းမင်းကြီးဖရန်စစ်အရှင်သူမြတ်ရေးသားတော်မူသောလောက်တာရိုစီဆိုတဲ့စာချွန်တော်ပါအကြောင်းအရာများကိုကိုကဖော်ပြခဲ့တာပဲဖြစ်ပါတယ်။မိတ်ဆွေအပေါင်းလေးတဘောဝတရားနဲ့တန်ဆာတာများကိုထိမ့်သိမ့်နိုင်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးလိုက်ရပါတယ်။ကျွန်တော်ဇော်နိုင်ဦးပါRadio Veritas Asia, Myanmar Service.